အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီတစ်ပတ်ကတော့ England Premier League ရဲ့ရာသီပိတ်နောက်ဆုံးပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးမှာလည်းဖြစ်ပါတယ်ဒီနေ့ရာသီမှာတော့ Liverpool တင်က Premier League Champion ဖြစ်သွားခဲ့ပြီး Norwich City ကတော့တန်းဆင်းသွားခဲ့ရပြီဖြစ်ပါတယ် England Premier League ရဲ့ပွဲစဉ်38ကိုတော့တနင်္ဂနွေနေ့ည9:00 နာရီခွဲမှာတပြိုင်နက်10ပွဲလုံးကိုကစားမှာပါဒီပွဲစဉ်တွေထဲမှာစိတ်ဝင်စားစရာဥရောပချန်ပီယံလိဝင်ခွင့်ဖြစ်တဲ့ Chelsea နဲ့ Wolverhampton, Leicester City နဲ့ Manchester United တို့ရဲ့ပွဲတွေအပြင်တန်းဆင်းစုံတွေက West Ham နဲ့ Aston Villa, Arsenal နဲ့ Watford တို့ရဲ့ပွဲစဉ်တွေ Everton နဲ့ Bournemouth တို့ရဲ့ပွဲစဉ်အားလုံးကလည်းပြည်သက်တွေအကြိုက်တွေ့မဲ့ပွဲတွေလည်းဖြစ်ပါတယ်။ဒါအပြင်သွင်းကို100ပြည့်သွင်းမဲ့ Manchester City က Norwich City ရမှတ်69မှတ်ထိရယူဖို့ကြိုးပမ်းနေတဲ့ Liverpool က Newcastle ရဲ့အဝေးကွင်းတွေတွားကန်ရမှာဖြစ်ပြီးပွဲစဉ်တွေအားလုံးကအကျိတ်နဲ့စိတ်ဝင်စားဖို့ရှိနေတာပါဆိုတော့ England Premier League ရဲ့ပွဲစဉ်38ကအရေးပါတဲ့စိတ်ဝင်စားစရာပွဲစဉ်တွေကိုကြည့်ရမယ်ဆိုရင်တော့ပထမဆုံးအနေနဲ့ Champions League ဝင်ခွင့်ရမယ့်အသင်းတွေရဲ့ပွဲစဉ်တွေကိုကြည့်ရမယ်ဆိုရင်တော့ Leicester City နဲ့ Manchester United, Chelsea နဲ့ Wolverhampton တို့ရဲ့ပွဲတွေပဲဖြစ်ပါတယ်ဒီလေးသင်းလုံးကအမှတ်ပေးစရာရဲ့အဆင့်3 4 5 6နေရာမှာရပ်တည်နေကြတဲ့အသင်းတွေဖြစ်ပြီး Champions League ဝင်ခွင့်2နေရာအတွက်အပြိုင်ဖြစ်နေကြတဲ့ပွဲတွေလည်းဖြစ်ပါတယ် Chelsea က Wolverhampton နဲ့ကစားရမှာဖြစ်ပြီး Frank Lampard က Premier League Champion Liverpool ကိုတော့ဂျားရက်မှာ9 ဂိုး 3 ဂိုးနဲ့ရှုံးခဲ့တာပါ Chelsea အတွက်တော့သူတို့ရဲ့အိမ်ကွင်းမှာကစားရမယ့်ပွဲကရမှတ်တမှတ်ရယူနိုင်ရုံနဲ့ Champions League ဝင်ခွင့်နေရာကိုရရှိမှာဖြစ်ပါတယ် Chelsea ဟာနောက်ဆုံးကစားခဲ့တဲ့6ပွဲမှာတော့ Wolverhampton ကိုရှုံးပွဲမရှိအောင်ကစားထားနိုင်သလိုနောက်ဆုံးအိမ်ကွင်း9ပွဲဆက်လည်းနိုင်ထားတာပါဒီနေ့ရာသီပထမအကျော် Wolves ကွင်းမှာလည်း9 ဂိုး 2 ဂိုးနဲ့နိုင်ထားတဲ့ Chelsea ကအနိုင်ရဖို့အတွက်တည်တမှတ်ရရုံနဲ့ Champions League ဝင်ခွင့်နေရာကိုရရှိနိုင်မှာပါဒီနှစ်သင်းရဲ့ခြေစွမ်းကိုကြည့်ရင်နောက်ဆုံး6ပွဲမှာတော့ Chelsea က4ပွဲနိုင်ပြီး2ပွဲရှုံးထားတာပါ Wolverhampton ကတော့6ပွဲမှာ3ပွဲနိုင်2ပွဲသေ2ပွဲရှုံးထားပြီး Champions League ဝင်ခွင့်နေရာမျှော်လင့်ချက်မရှိတော့ဘဲ Europa League နဲ့အဆင့်6နေရာနဲ့အဆုံးသတ်ဖို့ကြိုးစားနေတာလည်းဖြစ်ပါတယ် Wolverhampton သင်းကတော့ဒီနေ့ရာသီမှာအဝေးကွင်းရလက်ကောင်းတဲ့အသင်းတွေနဲ့ပါဝင်ပြီးအဝေးကွင်းမှာအဆင့်9နေရာမှာရပ်တည်တဲ့အသင်းမှာ Wolves ကသူတို့ရဲ့အဝေးကွင်းပွဲစဉ်တွေမှာ9ပွဲနိုင်9ပွဲသေနဲ့4ပွဲသာရှုံးထားတာပါ Chelsea ကတော့ Premier League မှာအိမ်ကွင်းရလက်ပိုင်းမှာအဆင့်6နေရာမှာရပ်တည်နေပြီးသူတို့ရဲ့အိမ်ကွင်းမှာတော့10ပွဲနိုင်3ပွဲသေ5ပွဲထိရှုံးထားတာပါရာသီစာပိုင်းမှာအိမ်ကွင်းရလက်ကရုန်းကန်နေရပေမဲ့နောက်ဆုံးအိမ်ကွင်း9ပွဲဇက်တိုက်ကိုတော့အနိုင်ရထားတာလည်းဖြစ်ပါတယ်ဒီပွဲကလမ်ပတ်အတွက်ခက်ခဲတဲ့ပွဲစဉ်တစ်ပွဲဖြစ်သလို Wolverhampton ရဲ့ကစားပုံကြောင့် Chelsea အခက်တွေ့နိုင်ပေမဲ့တည်တမတ်ဆိုတာနဲ့တင်ဥရောပချန်ပီယံလိဝင်ခွင့်လုံလောက်တဲ့အနေအထားကြောင့် Chelsea သင်းချန်ပီယံလိဝင်ခွင့်ရဖို့အခြေအနေကောင်းသွားနိုင်တဲ့အနေအထားမျိုးရှိတာပါနောက်ထပ်ပွဲစဉ်တစ်ပွဲက Leicester City နဲ့ United ပွဲပါဒီပွဲကလည်းနှစ်သင်းလုံးအတွက်အရေးပါတဲ့ပွဲဖြစ်ပြီး Solskjaer ရဲ့ United ကတော့အဲ့ဒီပွဲမှာတည်တမတ်ရယုံနဲ့ Champions League ဝင်ခွင့်ရမှာလည်းဖြစ်ပါတယ် Leicester ကတော့ဒီနေ့ရာသီသူတို့ရဲ့အိမ်ကွင်းမှာ17ပွဲနိုင်4ပွဲသေ3ပွဲသာရှုံးထားပြီးအိမ်ကွင်းရလက်ကောင်းတဲ့အသင်းထဲမှာပါဝင်တာပါအိမ်ကွင်းရလက်အဆင့်တက်မှာတော့အဆင့်9နေရာမှာရပ်တည်နေပြီး Manchester United ကတော့အဝေးကွင်းမှာရလက်ပိုင်းတွေမဆိုးလာတဲ့အသင်းဖြစ်သတ်မှတ်ခံထားရတာပါနောက်ဆုံးအဝေးကွင်း12ပွဲဆက်တိုက်ရှုံးပွဲမရှိကစားထားသလိုဒီနေ့ရာသီအဝေးကွင်းမှာလည်း9ပွဲနိုင်5ပွဲသေ6ပွဲရှုံးထားပေမဲ့အဝေးကွင်းရလက်ပိုင်းမှာတော့အဆင့်6နေရာမှာရပ်တည်နေတာပါဒီနှစ်သင်းကနောက်ပိုင်းပွဲစဉ်တွေမှာခြေနှဲငယ်ကျနေပြီး Leicester ကတော့နောက်ဆုံး6ပွဲမှာ2ပွဲနိုင်2ပွဲသေနဲ့2ပွဲရှုံးထားတာပါနောက်ဆုံး3ပွဲမှာတော့2ပွဲထိရှုံးထားပြီးရုန်းကန်နေရသလိုManchester United ကတော့နောက်ဆုံး6ပွဲမှာ3ပွဲနိုင်2ပွဲသေကြပြီး2ပွဲရှုံးထားတာလည်းဖြစ်ပါတယ် United ကလည်းနောက်ဆုံး2ပွဲဆက်ကိုနိုင်ပွဲပျောက်ထားတဲ့အနေထားကြောင့်ဒီပွဲကနှစ်သင်းလုံးအတွက်အမှားခံလို့မရတဲ့ပွဲပါ Leicester ရဲ့တိုက်စစ်ပိုင်းမှာ Jamie Vardy က23ဂိုးထိသွင်းထားပြီးခြေစွမ်းပြကစားနေသူဖြစ်သလို United မှာလည်း Anthony Martial နဲ့ Marcus Rashford အပြင် Mason Greenwood ကလည်းခြေစွမ်းပြနေတာပါဒီနှစ်သင်းရဲ့ထိပ်တိုက်ဆုံတွေ့မှုမှာတော့ United က Leicester ကို3ပွဲဆက်ရှုံးပွဲမရှိကစားထားသလိုသူတို့နှစ်သင်းဆုံခဲ့တဲ့ရလက်ပိုင်းတွေရလဲ Leicester ကို United ကပဲအသာစီးကစားထားတာပါခြေစွမ်းပိုင်းရ United ကအနည်းငယ်ပိုတာပေမဲ့ Leicester ဘက်မှာလည်းအိမ်ကွင်းအားသာချက်ကြောင့်ဒီပွဲကအကျိတ်အနေနဲ့နှစ်သင်းလုံးအတွက်အခွင့်အရေးစားတူရှိတဲ့ပွဲမျိုးလည်းဖြစ်ပါတယ်တန်းစင်းစုံကအသင်းတွေရဲ့ပွဲတွေကိုကြည့်ရမယ်ဆိုရင်တော့ West Ham သင်းက Aston Villa ကိုသူတို့ရဲ့အိမ်ကွင်းမှာလက်ခံကစားရမှာပါ Villa က Arsenal ကိုနိုင်ခဲ့လို့အဆင့်18နေရာထိတက်လာခဲ့ပြီး Premier League မှာဆက်တည်နိုင်ဖို့ဒီပွဲကိုအနိုင်ကစားဖို့လိုတာပါ Villa ဟာဒီနေ့ရာသီအဝေးကွင်းမှာတော့ထူးထူးခြားခြားဆိုးဆိုးဝါးဝါခြေစွမ်းပြသနေပြီး2ပွဲနိုင်4ပွဲသေနဲ့12ပွဲထိရှုံးထားတာပါနောက်ဆုံးအဝေးကွင်း9ပွဲဆက်တိုက်ကိုလည်းနိုင်ပွဲမရသေးတာလည်းဖြစ်ပါတယ်ဖက်က West Ham ကတော့ United ကိုတည်ကစားထားသလိုတိုက်စစ်မှု Mikel Antonio ကလည်းခြေစွမ်းပြ
ဂိုးသွင်းနေတာပါဝက်ဆန်ကနောက်ဆုံး6ပွဲမှာ3ပွဲနိုင်2ပွဲတည်1ပွဲရှုံးထားပြီးဗီလာကတော့အဲ့ဒီ6ပွဲမှာ2ပွဲနိုင်1ပွဲတည်နဲ့3ပွဲရှုံးထားတာပါဗီလာဟာအစောပိုင်းမှာရုန်းကန်နေရပေမဲ့နောက်ဆုံး3ပွဲမှာတော့ရမှတ်9မှတ်ထိရယူထားနိုင်တာပါတန်းစင်းစုံမှာရုံထမ်းရမဲ့ဗီလာအတွက်အဝေးကွင်းမှာတော့မရှုံးနိုင်အောင်ကစားသွားနိုင်မဲ့ပွဲမျိုးလည်းဖြစ်ပါတယ်နောက်ထပ်တန်းစင်းစုံတွေကပွဲစဉ်ကအာဆင်နယ်နဲ့ဝက်ဖိုရဲ့ပွဲပါအာဆင်နယ်အတွက်မျှော်လင့်ချက်မရှိတော့တဲ့အနေထားမှာဝက်ဖိုကတော့တန်းမစင်းရအောင်ရုန်းကန်ရမဲ့ပွဲမျိုးလည်းဖြစ်ပါတယ်ဝက်ဖိုကလည်းသူတို့ရဲ့အဝေးကွင်းရလက်ပိုင်းကဆိုးဆိုးဝါးဝါဖြစ်နေပြီး2ပွဲနိုင်4ပွဲတည်12ပွဲထိရှုံးထားတာပါဝက်ဖိုဟာနောက်ဆုံးအဝေးကွင်း5ပွဲစတိုက်ကိုရှုံးထားလို့2019ခုနှစ်နောက်ပိုင်းအာဆင်နယ်ကိုနောက်ဆုံး4ပွဲမှာ3ပွဲရှုံး1ပွဲတည်တာကြာထားတာပါခြေစွမ်းရဝက်ဖိုကလန်ဒန်အသင်းနေတဲ့ပွဲမှာကစားပုံမဆိုးလာပေမဲ့လက်ရှိနေထားရတော့အာဆင်နယ်ရဲ့အမ်မရီကွင်းမှာနိုင်ရဖို့ခက်ခဲတဲ့အနေအထားမျိုးပါနောက်ထပ်ပွဲစဉ်တစ်ပွဲကအေဗာတန်နဲ့ဘုံမောက်ပါဘုံမောက်ကတော့ဝက်ဖိုဗီလာတို့ရဲ့ရလက်တွေကိုစောင်းပြီးသူတို့အနေနဲ့အေဗာတန်ကိုအနိုင်ယူခဲ့ရင်တော့ပရီးမီယာလိမှာဆက်ရှိဖို့မသေးကြတဲ့အနေအထားပါလက်ရှိနေထားရဘုံမောက်ရဲ့ခြေစွမ်းကနောက်ဆုံး6ပွဲမှာ1ပွဲသာနိုင်ပြီးရလက်တွေဇက်တိုက်ဆိုးနေတာပါအေဗာတန်ကလည်းအိမ်ကွင်းမှာရလက်ကောင်းနေပြီးခြေစွမ်းတည်ငြိမ်တဲ့အသင်းဖြစ်လို့ဘုံမောက်အနေနဲ့အဝေးကွင်းမှာရလက်ကောင်းမှုကခက်ခဲတဲ့ပွဲမျိုးလည်းဖြစ်ပါတယ်ချန်ပီယံလီဗာပူးကတော့အဝေးကွင်းမှာနျူကာဆယ်ကိုတွားရင်ဆိုင်ရမှာလည်းဖြစ်ပါတယ်ဒီပွဲကလီဗာပူးအတွက်ပရီးမီယာလိသမိုင်းတစ်လျှောက်ဒုတိယရမှတ်အများဆုံးဖြစ်ဖို့နိုင်ပွဲလိုအပ်နေပြီး69မှတ်ထိရဖို့လိုအပ်နေတာပါလီဗာပူးကနျူကာဆယ်ကိုအနိုင်ရဖို့မခက်ခဲသလိုလက်ရှိနေထားရနျူကာဆယ်ကလည်းနောက်ပိုင်းပွဲစဉ်တွေမှာရုန်းကန်နေရတာပါယာဂန်ကလော့ရဲ့အသင်းကရာသီပိတ်မှာအောင်ပွဲခံသွားနိုင်မဲ့ပွဲမျိုးလည်းဖြစ်ပါတယ်မန်ချက်စတာစီးတီးကလည်းဒီနေ့ရာသီပရီးမီယာလိမှာ68ဂိုးသွင်းထားပြီးအိမ်ကွင်းမှာနော်ဝေစီးတီးကိုကန်ရမှာဖြစ်လို့သွင်းဂိုး100ပြည့်အောင်ကြိုးစားဖို့ရှိနေတာပါမန်စီးတီးဟာလီဗာပူးနဲ့ရမှတ်ကွာဟမှုကြောင့်သူတို့အနေနဲ့သူတို့အဆင့်တန်းကိုပြသဖို့နော်ဝစ်လိုအသင်းမျိုးကိုခိုးပြတ်နိုင်ဖို့ကြိုးစားသွားမဲ့ပွဲမျိုးလည်းဖြစ်ပါတယ်တခါအင်္ဂလန်ပရီးမီယာလိရဲ့အခြားစိတ်ဝင်စားစရာပွဲစဉ်တွေကခရစ္စတယ်ပဲလေစ်နဲ့ထော်တနမ်ဟော့စပါတို့ရဲ့လန်ဒန်ဒါဘီပွဲအပါအဝင်မန်လီနဲ့ဘရိုက်တန်ဆောင်းဟမ်တန်နဲ့ရှက်ဖီးယူနိုက်တက်ရဲ့ပွဲစဉ်တွေလည်းရှိပါတယ်အင်္ဂလန်ပရီးမီယာလိကပွဲစဉ်39အပြီးမှာဂျေမီဗာဒီက23ဂိုးနဲ့ဂိုးအများဆုံးသွင်းထားသူဖြစ်ပါတယ်သူရဲ့နောက်မှာတော့ဆောင်းဟမ်တန်ရဲ့ဒန်နီအင်းစ်က22ဂိုးနဲ့ဒုတိယအာဆင်နယ်ရဲ့ဘာမီယန်ကသွင်းဂိုး20နဲ့တတိယမန်ချက်စတာစီးတီးရဲ့ရိုင်းမ်စတာလင်နဲ့လီဗာပူးရဲ့မိုဟာမက်ဆာလက်က19ဂိုးစီနဲ့စရုတ်တာနေရာမှာပူးတွဲရပ်တည်နေတာပါဗာဒီတွက်တော့ဒီနေ့ရာသီမှာပရီးမီယာလိ top goal scorer ဆုကိုရရှိဖို့အခြေအနေကောင်းနေတာလည်းဖြစ်ပါတယ်ပွဲစဉ်39ပြီးအမှတ်ပေးစရာကိုလေ့လာကြည့်မယ်ဆိုရင်တော့လီဗာပူးကပွဲစဉ်39အပြီးမှာ96မှတ်ရထားပြီးမန်ချက်စတာစီးတီးက88မှတ်နဲ့ဒုတိယယူနိုက်တက်က63မှတ်နဲ့တတိယချယ်ဆီကလည်းဂိုးကွာခြားချက်အကွာ63မှတ်နဲ့စတုတ္တာလက်စတာစီးတီးက62မှတ်နဲ့ပစ္စမဟူဗာဟန်တန်က59မှတ်နဲ့ဆထမထော်တနမ်ဟော့စပါက58မှတ်နဲ့အဆင့်ခွန်ရှက်ဖီးယူနိုက်တက်က54နဲ့အဆင့်8ဘန်လီက54မှတ်နဲ့အဆင့်9နဲ့အာဆင်နယ်က53မှတ်နဲ့အဆင့်10နေရာမှာရပ်တည်နေတာပါအက်စတွန်ဗီလာကတော့ရမှတ်34မှတ်နဲ့အဆင့်ဆက်ခွန်ဝက်ဖိုက34မှတ်နဲ့ဂိုးခွာချချက်အကွာနဲ့အဆင့်18ဘုံမောက်ကတော့32မှတ်နဲ့19နေရာမှာရပ်တည်နေပြီးနော်ဝေစီးတီးကတန်းဆင်းသွားခဲ့ရပြီဖြစ်ပါတယ်ဒါတွေကတော့ဒီတစ်ပတ်ကစားမဲ့အင်္ဂလန်ပရီးမီယာလိရဲ့2019-2020ရာသီပိတ်နောက်ဆုံးပွဲစဉ်တွေပဲဖြစ်ပါတယ်ဒီပွဲတွေအားလုံးကိုတော့ UK စံတော်ချိန်ညနေ4:00နာရီမြန်မာစံတော်ချိန်ည9:00နာရီခွဲမှာတပြိုင်နက်ကံမှာဖြစ်လို့ဘယ်အသင်းတွေကတန်းဆင်းသွားရမလဲဘယ်အသင်းတွေကတော့ချန်ပီယံလိပြိုင်ပွဲကိုဝင်ခွင့်ရမလဲဘယ်အသင်းတွေကဥရောပယူရိုပါလိပြိုင်ပွဲကိုဝင်ခွင့်ရမလဲကစိတ်ဝင်စားစရာစောင့်ကြည့်ရမှာဖြစ်ပြီးအင်္ဂလန်ပရီးမီယာလိရဲ့ပွဲစဉ်38အကြောင်းကိုတင်ဆက်ပေးလိုက်ရတာပါဒါတွေကတော့စိတ်ဝင်စားစရာအင်္ဂလန်ပရီးမီယာလိရဲ့ပွဲစဉ်နောက်ဆုံးပွဲစဉ်အကြောင်းကိုသုံးသပ်ပေးခဲ့တာဖြစ်ပြီးခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ